ဒီဘောလုံးလေးကဒီမျိုးလေးရဲ့အကြီးမားဆုံးလှုပ်ဝက်ချက်ပေါ့သူမကဒါကိုပလင်းနဲ့ထည့်ပြီးဝတ်ထားခဲ့ပေမဲ့မနက်စောကြီးမှတင်သူမငားထားတဲ့အိမ်ဆောင်ကခိုးသွားခဲ့တယ်သူကတောထဲကိုခိုးကြောင်ခိုးဝက်ထွက်လာပြီးပလင်းကိုကင်ပတ်ဝန်းကျင်ကိုဝေ့ကြည့်ပြီးကျင်းတူးတော့တာပဲအလင်းလုံးလေးကိုမြေကြီးထဲမြုပ်ပစ်လိုက်ပါတယ်သူပြန်ထမှအိမ်ကြီးချင်းနဲ့တိုးပါတော့တယ် Hey, this is private property, bud. သူကဘာမှမဖြစ်တယ်လို့ဟန်ဆောင်ပြီးအမြန်ထွက်သွားတယ်အိမ်ကြီးချင်းကတော့ဒီမိသားစုတစ်ခုခုမားနေပြီလို့ထင်သွားပါတယ်ညဘက်ရောက်တော့အိမ်ကြီးချင်းကသူတို့အိမ်ထဲခိုးဝင်လာတယ်နွားတင်းကုတ်တကားကိုဖွင့်ပြီးအထဲကိုဝေ့ကြည့်လိုက်တော့လှုပ်ဝက်တကားတစ်ခုတွေ့သွားတယ်မြေအောက်ခန်းတကားကိုဖွင့်ပြီးအထဲကိုအသားလေးဆင်းသွားရင်ထူးဆန်းတဲ့တကားဆိုင်ဘုတ်ကိုမြင်လိုက်ရတယ်တကားကိုဆွဲဖွင့်လိုက်ချိန်မှာတော့သူ့မျက်လုံးတွေပြူးသွားပြီးဒါဘာတွေပါလိမ့်လို့ရေရွတ်လိုက်မိတယ် What do we have here? သူကတဲလွန်ဆရှာဖို့မနက်ပိုင်းကတောထဲကိုတစ်ခေါက်ပြန်သွားခဲ့သေးတယ်အောက်ကိုငုံကြည့်လိုက်တော့ကြောက်စရာကောင်းနေမှန်းသူသိလိုက်တယ်သူငုံပြီးမြေကြီးကိုလက်နဲ့ရက်ကြည့်လိုက်တဲ့အခါထူးဆန်းတဲ့အလင်းလုံးလေးကိုပြန်တွေ့သွားတယ်သူစိတ်လှုပ်ရှားစွာနဲ့အိမ်ကြီးချင်းရဲ့မြေအောက်ခန်းကိုပြန်လာခဲ့တယ်လက်အိတ်ဆုပ်အိတ်ထဲကပလင်းကိုထုတ်အလင်းလုံးလေးကိုအပြင်ထုတ်ပြီးထူးဆန်းတဲ့ဆက်ပစ္စည်းနာကိုဖြည်းဖြည်းချင်းဆင်းသက်သွားတယ်ဒါပေမဲ့ပြန်လှည့်ကြည့်လိုက်တော့အလင်းကမှိန်သွားတာကိုတွေ့လိုက်ရတယ်သူစိတ်မရှိတော့ပဲမြန်မြန်လှုပ်ဆမ်းပါလို့ပြောလိုက်မိတယ်မကြခင်မှာပဲသူစိတ်အေးထားပြီးထွက်ပေါက်တစ်ခုကိုစဉ်းစားလိုက်တယ်သူပြန်ထွက်သွားပြီးမီးစက်တစ်ခုနဲ့အတူကုံလောင်ယုံစီပြန်ရောက်လာတယ်ကုံလောင်ယုံပိုင်ရှင်ရောက်လာပြီးသူ့ကိုတွေ့သွားပေမဲ့သူကပြန်လှည့်ကြည့်ပြီးသူ့အစီအစဉ်ကိုရှင်းပြတော့တာပဲသူတို့မီးစက်နာကိုရောက်လာတယ်သူကတော့ပေးလိုက်လို့ဟိုလူကငုံပြီးတော့အိမ်ထဲထည့်လိုက်တယ်သူတို့ပြန်စစ်ကြည့်လိုက်တော့အလုတ်ဖြစ်သွားပြီးရုတ်တရက်မြေအောက်ခန်းတစ်ခုလုံးတုန်ခါလာပြီးအလင်းလုံးကဝီပြီးသွားတာမျက်စိနိုင်ပြီးပွင့်ထွက်လာတော့တာပဲကားတွေကအချက်ပေးတန်တွေမြည်ခွေးတွေလည်းဟောင်ကုန်ကြတယ်သူကမီးစက်ကိုအမြန်ဖြုတ်ပြီးမေးခွန်းတွေနဲ့အတူ So, how many times have you done this? This will be 857. အိမ်ထဲကိုလမ်းလျှောက်ဝင်သွားတယ်သူတို့အလဲဘဟုကိုရှောက်သွားတဲ့အခါကျမ်းပြင်ကရွေ့ရလာတယ်ဟိုလူကဇဝေဇဝါဖြစ်သွားတယ် Trust me. လို့သူပြောလိုက်ပြီးအလင်းတစ်ချက်ဖြတ်ခနဲ့လက်သွားတာနဲ့ခွက်ကအလုတ်လုတ်သွားတယ်သူကအပေါ်ကိုမောကြည့်လိုက်တယ်လမ်းကြောင်းအတိုင်းရှောက်သွားရင်အိမ်ကြီးချင်းရဲ့မြေအောက်ခန်းဟာတကယ်တော့တခြားဂျိုတွေစီကိုဆက်သွယ်ထားတာဖြစ်နေတယ်သူမှန်ချက်နာကိုဖြည်းဖြည်းချင်းချင်းကပ်သွားရင်အံ့အားသင့်လွန်းလို့မျက်ရည်တွေတောင်ဝဲလာခဲ့ရတယ်